ကိုတက်ကောက်ပြီပါ ဟုတ်ထားကြလိုက်နော်ကျုပ်ကိုဖုန်းဆက်တာလည်းမကဘူးကိုစိတ်ဆိုးနေရလား စိတ်ဆိုးနေရတော့လည်းမဟုတ်ပါဘူးအကိုကဒီအပိုင်းကိုရှောင်နေတယ်လို့ပဲ ဟောရှုရဲ့ရှောင်းနေတော့လည်းမဟုတ်ပါဘူးလုပ်ငန်းခွင်ထဲမှာကိုရိုနှစ်ယောက်ကရင်းနှီးနှီးနေတာတခြားသူတွေမြင်ရင်ဒီမျိုးတွေမှာဆိုလို့ပါ အကွာယူအရင်အားကြကောင်းပေးပြီးတော့အခုဒီလိုမျိုးကြီးဆက်ဆံတော့ယူစိတ်တဲ့မျိုးကြီးပဲခံစားရတယ် ရှုရဲ့မဟုတ်တာတွေဘာလို့ခံစားနေရလဲရှုပေးနာမှာကိုကအမြဲရှိနေမှာပဲလေဒီလိုမျိုးတွေမခံစားပါနဲ့နော် ဟာယူပြောချင်တာအဲ့လိုမဟုတ်ပါဘူးဒါပေမဲ့ ကဲ လေ ပါရှုရဲ့ထားလိုက်ပါတော့ကိုလည်းဒီအပိုင်းဆက်ရှုပ်စရာတွေများနေလို့ဒီကိစ္စနဲ့ပတ်သက်ပြီးကိုအများကြီးမဖြစ်ရှင်းတော့ရှုဘက်ကလည်းနားလည်ပြီနော် ပါ နောက်မှအစီအစဉ်ကြမယ်နော်ဒါပဲလားရှု နိုင်ယူနင်တို့ဆန်တထေးဆိုတဲ့ကောင်နဲ့တွဲတော့တာလုံနေတာငါလုံးဝကြည့်မရအောင်နော်နင်ဘာချိုးနေရလဲ ဒီနဲ့ငါနေကဘာပတ်သက်နေတော့မလို့ငါ့ကိုဒီလိုစကားကြီးလာပြောနေရတာလဲ နင်ကငါတရားလုံးရှိနေတာမှနင်ကအဲ့လိုလုံးရက်တယ်ပေါ့ဟုတ်လား လုံးရတာဘာလို့လဲဆိုတော့ပြန်စဉ်းစားပါအောင်ငါ့ဘဝမှာနင်ဆိုတာမရှိတော့ဘူးအခုချိန်မှာ तू ကငါရဲ့ချစ်သူပဲနင်နဲ့ငါနဲ့ပတ်သက်ကြဘာအကြောင်းမှမရှိတော့ဘူးအခုနင်ငါ့ကိုဖုန်းလည်းမဆက်နဲ့မက်ဆေ့ရမပို့နဲ့တော့ညငါမက်ဆေ့ကဒါနောက်ဆုံးပဲ အေးနင်ကြည့်တာနင်တို့နေရာတော့ငါကြောင်ကောင်းကောင်းသိစီရ ကောင်းကောင်းနင်အလုပ်ပြရကြဘာလို့တာတော့ဆိုင်းမစိတ်ပုံစံ ။ဩဒီလိုပါပဲ။ဒါနဲ့နေဖင်နေမေရော အော်ငါဖေနေမင်းနဲ့ဈေးသွားတာဟာညနေလောက်မှပြန်ရောက်မှထင်တယ်ဒါနဲ့နေလာရင်ကိစ္စပါတော့ ။ဟောငါနင့်ကိုပြောသက်ရှိလို့လာခဲ့တာ။တတိပေးတာဆိုရင်တော့ပုံမှန်တာပေါ့ တရင်ကောင်းလားတရင်ဆိုလားတရင်ဆိုရင်တော့မပြောနဲ့ဟာငါဒီရပိုင်းစိတ်ချင်နေသိမကောင်းဟာစိတ်ဆိုးစရာလည်းရှိနေလို့ဟာငါတို့ဆိုင်ရောက်မှပြောမယ်လीနော် ။ဟောအေးပါအေးပါ။အဲ့ဆိုငါပြန်တော့မယ်လीနော်။ဆိုင်ရမတွေ့ကြပါ့ အေးတကယ်ချင်းအဲ့ဆိုနေကိစ္စကြီးပြန်အောင်နော် ။အေးတကယ်ကြီးနင်းလည်းကိစ္စနော်။တတာ ဟုတ်လား မင်းပြောသလိုငါရှောင်ပြီးနေပေးနေရပဲလေ နင်ကကျမနဲ့လက်ထပ်မယ်ယောက်ျားဆိုတာကိုမမေ့နဲ့နော် အေးလေအခုလေငါမင်းပြောလို့နေနေမဟုတ်ဘူးလားဟမ်ငါဘဝရဲ့လွတ်လပ်ခွင့်နေတာနောက်ဆုံးတစ်ချိန်မင်းခွင့်မပြုပေးနိုင်ဘူးလားအချိန်တိုင်းငါမင်းစီကိုပဲပြန်ရောက်လာရမှာ ကျမနဲ့လက်ထပ်မယ်ယောက်ျားတခြားမိန်းမတယောက်ကိုခရူးစိုက်ပြနေကျမဘယ်လိုခံစားမလဲရှင်နဲ့နဲ့မစဉ်းစားမိဘူးလား ဒီတစ်ခါပဲမင်းနဲ့လက်မထိုက်ငယ်အချိန်လေးမှာငါ့ကိုခွင့်လို့ပေး ဟဲ့ကောင်းကောင်းနေဒီနေ့အဝဆာတော့ပြီးနေနဲ့ငါလည်းကြွေးကြည့်ပြီနော် ။စားပြေအောင်မှကြည့်နေ။ဝင်းနေလက်ဆောင်နဲ့ငါပေးထားတာဆိုတော့ အေးပါဟဲ့ဒီလေး အချိန်တိုင်းငါမင်းကိုပဲလက်ထပ်မှာငါသတိပေးတယ်ဟာဟေးဟေး ။ဟောနင်တော့ရောက်လာပြီပဲ အေးဟုတ်တယ်ဒီမနေရလဲအရန်ကြနေပြီလေအေးပတ်နေအောင်မယ်ငါတို့ပြန်ကြမယ်နော်ကောင်းကောင်း ။ပြန်ကြရအောင်လေ။ဒါနဲ့ရေတောက်ချင်ပဲ ဟောဒါမဲ့ရပါရဲ့ငါဒါကြိတ်တယ်
ဒါလေးကပြတ်သွားပြီဖြစ်ပျောက်သွားပြီဖြစ်တစ်ခုဖြစ်သွားတဲ့ခါကြလို့ရှိရင်နေပေးတဲ့ဟာလေးကိုငါလဲပြီးတော့ပတ်မယ်လीနော်ကြိုက်တဲ့ခါဒါလေးကိုတင်ထားလိုက်မယ်ဝင်လက်ဆောင်လေးရေးထားလိုက်မယ်မဟုတ်တော့နောက်မှာထားနော် အေးပါပါ ဒါပေမဲ့တယောက်တော့သူစီဟာအချစ်ကိုလူညစာခံစားတတ်သွားတဲ့အချိန်မှာကျမအောင်စိတ်လုံးချုံမှုပေးနိုင်မယ့်အချစ်အတွက်ရှေ့ဆက်ဖို့မလေးတော့ပါဘူး ဟဲ့ကောင်းကောင်းညီဒီနေ့အောက်တေးမဟုတ်လား ဟုတ်တယ်ငါဆိုင်ဝဲတက်တက်လာဒါနဲ့နိုင်ရော အေးဒီနေ့သူလည်းအောက်တေးပဲလေ ဩငါ့ကိုလေရွှေစုကွင်းခုနှစ်ကွင်းပါလက်ပတ်နှစ်ခုလောက်ပေးပါလား အမေနေဘူးနဲ့ကပဲပတ်မလို့တော့ လေငါလက်ထဲပတ်စံရှိလို့ပါရွှေလေးစုလာစီလို့ အေးပါဟာအဆောင်ငါပေါင်းချဖြတ်ပေးလိုက်မယ်နော်ရှာပြီနော်တကယ်ချင်း ကျေးဇူးတော်တကယ်ကြီးတားလိုက်အောင်